ဒီဗီဒီယိုမှာတော့အစင်းနဲ့လက်တာရေးတဲ့ကိုသိရှိထားရမယ့်အချက်၅ချက်ကိုပြောပြပေးသွားမှာဖြစ်ပါတယ်။အချက်၅ချက်ကတော့ပထမအဆုံးအနေနဲ့ grammar စီးမျိုးကိုသိရှိရမှာဖြစ်ပါတယ်။နံပါတ်၂အနေနဲ့ကတော့အသုံးပြုမိဝေါ်ဟာရနဲ့ usage တွေကိုနားလည်ရမှာဖြစ်ပါတယ်။နံပါတ်၃အချက်ကတော့ sentence pattern တွေကိုနားလည်ရမှာဖြစ်ပါတယ်။နံပါတ်၄အချက်ကတော့အစင်းနဲ့လက်တာရေးပုံရေးနည်းကိုသိရှိရမှာဖြစ်ပါတယ်။နံပါတ်၅အချက်ကတော့ကိုယ်ရေးမဲ့အကြောင်းအရာအတွက်လုံလောက်တဲ့ဗဟုသုတအစတာတွေသိရှိရမှာဖြစ်ပါတယ်။ဒီချက်တွေကိုသိမယ်ဆိုရင် essay ပဲရေးရေး letter ပဲရေးရေးလွယ်လင်းတကူရေးနိုင်ပြီဖြစ်ပါတယ်ဒီလို essay နဲ့ letter ကိုလွယ်လင်းတကူရေးတဲ့ချင်းနဲ့ကျောင်းသားကျောင်းသူတွေအတွက်ကျောင်းကျင်လုံး English Writing Class Level 1ကို22ရက်6လ2024ရက်နေ့မှာစတင်ဖွင့်လှစ်မှာဖြစ်ပါတယ်အဲ့ဒီသင်တန်းမှာဗားရီသင်ပေးမှာလဲ Level 1နဲ့အညီလိုအပ်တဲ့ grammar စီးမင်းလိုအပ်တဲ့ဝေါ်ဟာရနဲ့ usage တွေ sentence pattern တွေအစင်းရလက်တာရေးပုံရေးနည်းတွေမြန်မာလိုအသိရှိစေဖို့ဖတ်သင့်တဲ့စာစာတွေကိုလေ့ကျင့်သင်ကြားပေးမှာဖြစ်ပါတယ်သင်တန်းကိုဘယ်သူတွေတက်ရောက်နိုင်တာလဲအင်္ဂလိပ်စာအခြေခံရှိပြီးတဲ့ grade 9 to 12ကျောင်းသားကျောင်းသူတွေတက်ရောက်နိုင်ပါတယ်သင်တန်းချင်းသင်တန်းနှုန်းတာစာရည်အတွက်လည်း unit english trainee facebook page မှာတင်ထားပြီးဖြစ်လို့ဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်